Teh saya go ji song ah penyaw wa la be. Teh tini go 156 ka la penyaw wa la me. Penyaw yi la. Teh wa ni bi a lo a nyet phit de so ro teh ye saya go ji za bo no. Ne thame ma sa au. A me khun jwe ma sa la thame yo.ตี้อเมอลุฉะไปเลยลูกงงๆเนี่ยอาจินเผ็ดท่าโหลล่ะไม่ดีอลุไม่ซ้าเด้องาทับพี่ตุขွ่นจุยอ่ะเว้ยมาเหรอลิทําไมอลุตะบะกันบะกันลงนี้เนี่ยล่ะฉะไปเลยลงว่าไม่ซ้าเหรออเมคุ้มมากုံล่ะไม่ห่มกวักกูซุลงว่าไม่กုံอลุမျိုးเตยอ่ะปูซุล่ะเตยรู้อนุญาตมาเนี่ยเวทฉะไอ้หลุมาเลยดิล่ะจินญาหลุมาอ่ะคาจารอทําไมซ้าไอ้แคลอรี่อายิตัดเด้อสรอแคลอรี่ตัดแต่คาจาทําไมอ่ะลวยจนอกုံซ้าได้เด้อสรออเมคุ้มมาเว้ยดิทําไมสรอซ้าไปแล้วอเมอ่ะอลุ300ตะคาแล้วก็คุ้มเป็ดแล้วสรออาหารพี่อ๋ออลุตัวทําไมเนาะคนน่ะไม่พออะหลุมุบดีบาเลยคนแล้วแต่ทําไมไม่ซ่าอเมย์อ่ะลอยจะได้หลุคนน่ะไม่ซ่าอ๋อสรเลยครับอันนั้นพี่ก็ไม่ใช่อูกูพี่อ๋อส่อนเนี่ยเนี่ยมาสู้เปลี่ยนมีเวชะอะหลุพี่ล่ะไม่ใช่ดอกหลุเปลี่ยนเวชะมาป่ะเสียยับป่ะดิก้าย้ายนี่เนี่ยเปลี่ยนไปแม้ตัวมาชื่อเนี่ยน้าตัวพี่แต่อ่ะอะหลุซี้ยงอ่ะซิงกันซ่าสู้ရှင်อะหลุอาปี้ไปมาสู้ปี้ๆพองผิดนี่ตัดดิอะลุลงนี่เนี่ยเปลี่ยนพี่แล้วเป็งว้าเปลี่ยนอ๋อสรตึกตัวใส่หนูป่ะဟဲ့လားကျေးဇူးတင်ပါတယ်ဒါပေမဲ့တဲရလေအဲ့လိုဝါတော့ကြောက်တယ်ကျမကြီးကကောင်းသားပါပြီအဲတဲကျမကြီးကိုပေါ့နည်းနည်းအနာပေးဖို့လိုအပ်နေတော့အဲတဲ3လလောက်ဇက်တိုက်အလုပ်လုပ်လိုက်ရတယ်လုပ်လိုက်ရတဲ့အချိန်မှာပြီးသွားတော့တဲအရန်ပင်မသွားပြီဆိုဆေးရုံနေတက်လိုက်ရတယ်အလုပ်တွေလည်းတချို့ဟာလေးပြတ်သွားရေးရှိရဲဆိုတော့အဲဆေးရုံတက်ပြီးတော့10ရက်လောက်တဲအခုတောက်လျှောက်နားနေအခုကတော့နည်းနည်းခန္ဓာကိုယ်ကြည့်လိုက်ရင်တိတာပါလေလုံးဝပြည့်ပြည့်မောင်းနေတယ် fresh ဖြစ်နေဟုတ်အမေကတော့သူ့ကိုပဲလှုပ်ပြရဆိုလေအခုသူ့ရဲ့နောက်တယောက်ရဲ့ပေါ့နော်အမေရဲ့တယောက်တော့သူ့ရဲ့ပေါ့သူတို့နှစ်ယောက်ကပဲအဓိကထားပြီးတော့မှဆိုထိတ်ခဲလှုပ်တာပေါ့အာတဲကတော့အမြဲတမ်းကိုယ့်ကိုညှာမှာပေါ့နော်ဆွတ်လှုပ်လို့တော့မရဘူးဘာဆိုတော့တဲကကျမိုက်အချင်းနေရှိတော့အမြဲကိုယ့်ကိုမညှာပဲလှုပ်မယ်ဆိုရင်တော့ဒီကျမိုက်ရပူပူဆိုးပဲရှိရလို့ဆရာဝန်အမြဲပြောတယ်အဲ့တော့အမေကပဲအလုပ်လေးတွေကိုရှော့လိုက်တင်းလိုက်အရှော့တင်းလေးတော့လှုပ်ရမှာပေါ့ဟုတ်တဲကကိုယ့်ကိုတိတ်တိတ်ဆိုင်တဲ့ဟုတ်တယ်ဟုတ်တယ်အဲ့လိုပဲပြောရမှာပေါ့ကိုယ့်ကိုတိတ်ချစ်တဲ့တဲကအဲ့လိုမျိုးအလုတ်လုတ်မယ်ဇောတစ်ခုနဲ့လုတ်တာနေမကောင်းလဲအလုတ်တစ်ခုဆိုရဲစိတ်နဲ့ပဲလုတ်တာများတယ်ဟုတ်ဟုတ်တယ်ဘာလို့ဆိုကျမကြီးမကောင်းတော့လေဓာတ်ပုံလည်းမတင်ကျင်ဘူးအဲ့လိုမျက်နှာလည်းပိန်လိုက်ဖောင်းလိုက်မမှန်ဘူးဆိုတော့ပြိတ္တတွေစိတ်ပုံမှာဆိုရဲတော့တဲဝီလက်တွေဆိုလည်းတော့စိတ်ပူနေကြတယ်တဲဝီလက်တွေစိတ်မူပါနဲ့လို့ပြောချင်ပါတယ်တဲပုံသိမ့်မတင်ဘူးဆိုတော့လည်းလူကလည်းလေဂျုံနေတဲ့ခါကျတော့ဓာတ်ပုံနဲ့တင်ကြရင်ဘလို့ရရမလောက်ကိုယ်လည်းငကိုယ်လည်းဓာတ်ပုံသိမ့်မရိုက်တတ်တဲ့လူဆိုတော့ပိုဆိုးတယ်အဲ့ကြောင့်မတင်ဖြစ်တာအဲ့တကယ်ကျမကြီးကောင်းမှာပဲတင်မှာပေါ့နော်အခုတဲကအလုတ်လုတ်နေတဲ့အချိန်ဆိုလို့ရှိရင်လည်းလောက်ရှားမှုတွေတင်လည်းမရှိဘူးတဲအဲ့လိုမျိုးလောက်ပါဝါသနာမပါဘူးအဲ့တော့တဲခီးရသွားမှာပဲဓာတ်ပုံတွေတွေ့ရဆိုတော့တွေ့ရတော့မှာနောက်တလားဆိုတဲအဲ့လိုဓာတ်ပုံအလှလေးတွေစောင့်မေးပါအောင်လို့ပြောချင်ပါတယ်တဲဝီလက်တွေခေါ့အော်ဒါပြီးသွားလို့ရှင်တော့တောက်လျှောက်ပဲရှင်ဒါပေမဲ့ညီမတလားတော့ခီးပြန်ပြီးရောမှာဆိုထွက်အောင်မှာဘာလို့ဆိုတော့အခုဆေးရုံကဆင်းပြီးတော့ဆေးရက်လောက်နားပြီးဒီကောက်ပမောဆုံးပြန်ရမှာဒီကောက်လည်းအရန်ပင်မအောင်မှာဆိုတော့အဲ့ဒါပြီးတော့ခဏလေးတော့အနားယူမှာပြီးတော့မှအလုပ်တွေကိုနှစ်ဆလောက်မှာကောင်းကောင်းမွန်မွန်နဲ့အဲ့လိုတေချာလေးလုပ်သွားဖို့ရှိပါတယ်။ဆန်းနှလပိုင်းလောက်ကစပြီးတော့လုပ်မှာပါ။ဆိုတော့ဆန်းနှလပိုင်းမှာတဲကိုက်ရိုက်တွေလက္ခဏာရှိမှာဟုတ်။ character တွေကတော့မထအောင်တော့ညီမကတော့လုပ်နေပါတယ်ဟုတ်။အနုပညာသမားတိုင်းကတော့ဘယ် character ဆိုလုပ်ချင်ကြတာဘာဖြစ်လို့လဲဆိုတော့အနုပညာကိုလောဘကြီးအောင်လို့လေ။အဲ့တော့ညီမတို့ကဘယ်ဟာအောင်မှရိုက်ချင်ပါတယ်ဘယ်ဟာအောင်မှတည်ုပ်ဆောင်ချင်ပါတယ်တော့မရှိပါဘူး။အဲ့ကိုကိုဘယ်ဟာဘာလာလာ down တဲ့ joke တယောက်ဖြစ်ချင်တာပေါ့ဟုတ်။